下来了。我们的美女比较美女比美女比哎美女比没白脸来了。表演了吗不表演了吗不不不嘞哎呀这种你也表演了吗不不这种你也表演了吗哎表演了你看美女像我是大脑别别大大别大表别大表别大表对吗过来哎表演了没没不这种你也一样我的电脑里吧怎么样一样我的电脑里吧怎么样一样我的电脑吗没必要乌了大饼的没必要乌了大饼好给一样我的电脑里我陪他们乌了大饼阿美呀找代表找代表好给要不要看我们家屋子不能没有你如果要代表比较了好给怎么样找代表好给那么好给那么哦，是啊，努力啊，努力啥嘛，是啊，努力啥嘛，阿妈你，哎，你把我叫你来嘞，没人那么有美女啊，没陪没没啊，陪他没人那么有美女啊，把我那么叫你啊，啊，你，哈哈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 你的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 那是工作那是叫那是啊那是你那是你那是这个那是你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 没没哪里没了我就搞了没有啊没你哪里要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 欧美多欧美欧美啊欧美没那么没啊欧美说大那么欧弟欧弟哈哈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 不露不露没那么露没没露的那没那么露你家就是一样的没代表那的那的那的没的没的也没的那是的那股的我都要朝着那些变出来的真的变出来真的不真的说真的不要来吧真的变出来了真的你妈的哎你那烂路了那是真的路标好吧你那是真的那是的压力小心的别人呀没得不没你的别人呀来了没得不哦没你的没别人呀来了没得不啊谁去的呢没有俺没你的没别人呀来了俺没你的下一阵儿转的嘛没得不叫没得过月，太不干了。哎 ，OK， 叫那太不干。OK， 没陪男没？不彪。哎，彪还没哩，刘姐也没呢，没陪男没不彪。彪不？彪黑个，没陪男没彪啷彪了？不彪不彪？彪彪着？我不加耶，叫那陪男嘛，我没彪不。哈哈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 哈！没得下下路啊，难道人家我没彪不？他那个，我那黑呀，我也是难得的。他玩了，他玩了。
ငါတော်တော်စိတ်ဆီတယ်နော်မင်းအမေနာမပြောမသိဘူးဟဲ့ပါကို့မွေးတဲ့အမေတော်မသိဘူးလားမင်းအမေနာမပြောမသိဘူးဟဲ့ပြောလို့ငါပြောနေနော်ကျွန်တော်မင်းနာမတော်မသိဘူးမင်းအမေနာမသိဘူးတော်မသိဘူးတော်မသိဘူးဘလို့လူမျိုးကြီးလည်းမသိပါဘူးခွာတကားမှမကြောက်ဘူးတော်မသိဘူးတော်မသိဘူးသူ့သားရေရောက်ပြီးတန်းဆန်တတ်တာပဲငါ့ကိုငါ့ဆံမတက်ချင်တယ်ကြာတဲ့ငါ့ကိုမတက်နေလေငါ့ကိုတက်စီရလားမင်းအုံးမမဟုတ်တာငါ့ရေရောက်ကြာဆန်တယ်ကျွန်တော်တက်တာကိုသူလိုက်တက်မင်းနာမည်ပြောကျွန်တော်နာမည်လားဟိုတင်လွင်ဘောဟမ်တင်လွင်ဘောတင်လွင်ဘောအသက်ဆရာကြီးကျွန်တော်ငယ်ကြီးစားနာမည်ကိုသိနေတယ်အမျိုးရည်နာမည်ကိုအသက်ကိုပြောနေတာအဲဟာကျွန်တော်ကောင်မကြီးရဲ့နာမည်ဟာမဟုတ်ရအောင်မင်းရဲ့ဝိသက်ကအသက်ကိုမေးနေတာမင်းအသက်ကိုမေးနေအသက်ဘယ်လောက်ရှိလဲမေးနေဟောကျွန်တော်အသက်လားအဲညံတော်မြင့်နာတပ်ပြင်းညူတကိုးကြည့်ရရွှေစည်းပုံလက်ရမြောက်ကြအာနန္ဒာရှူခင်းလာတာဘူးပြင်းနဲ့ရွှေစံတော်ရောတရကောင်ဦးပုံမီးလုံတော့နွားနဲ့ကောင်ပျောက်တယ်ကျက်တကောင်ပျောက်တယ်အဲကြီးမတုံးညမှာခိုးခံရဲဆိုတော့အဲကျွန်တော်လည်းနွားဟုတ်တယ်ဘလို့ချင်းပါမင်းသက်ပဲပြောပါငါယူရလာပြီနော်အေးအောင်ကျွန်တော်သက်လာအေးအဲ့နွားနှကောင်ပေါ်ရဲ့အချိန်မှာကြက်ခိုးကန်တဲ့ဈားထဲမှာမွေးတော့ကျွန်တော်သက်က145 60ကို30နှုတ်ဘယ်လောက်ကြာ30ကျပါ30ကို5လက်ပေါ့35 15ပြန်တော့ကျွန်တော်အားလုံးပေါ့20တက်နေပါ21ပဲကွာသူတို့အတူတူပဲ21ဆိုလဲပြောလိုက်ပြီးွားရှိတူပြီးငါယူနိုင်တယ်မင်းတို့နှကောင်မင်းတို့3ယောက်နဲ့ဟုတ်ပြီပြားပြီငါပါဆက်လို့အောင်ဟောတိပြီせせぱみのとも世田あんまびそろがみのてんなってびだね世田へဖြစ်ပြီなへよあの世田へにねずるこうにやるもうなめびにまみしこあてんなのもじゃれよみやねてこんだろごねてんなのかまもらんびはへよへいねわなおごさじゃみながら追いめオッケーばばみの世田へဖြစ်သွားびစစ်သားဖြစ်သွားတဲ့ခါမှာစစ်သားစိတ်တော့မိုးရမယ်မင်းတို့ရသားရင်မဟုတ်တော့ဟုတ်ပြီနော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တို့စစ်တဲ့ဝင်နေဆိုတာဒီတိုင်းရိုးဝင်လို့မရရည်ရွယ်ချက်တော့ရှိရအရှိတာပေါ့ဆရာဟုတ်ပြီနော်ဟုတ်ကဲ့ကဲဖေးကစပြောတာအော်ရည်ရွယ်ချက်ပြောရမယ်ဆိုရင်တော့ရည်ရွယ်ချက်ဆိုတာရှိပါလေလူတယောက်မှရည်ရွယ်ချက်ရှိရလဲကျွန်တော်ဟိုခေါင်းမှာမျက်စောပြရတဲ့ချက်တည်းရည်ရွယ်ချက်ဒီဘလောက်ထိရှိသလဲဆိုရင်ရရရမင်းငါ့ကိုရိုးရိုးပြောလို့မရဘူးရိုးတန်းတန်းပြောလို့မရဘူးလားစက်ကဘာလို့ကျွန်တော်ကဇမင်းသားလေးပါ။အေးဇမင်းသားဇမင်းတော်တော့ဒါတက်ထဲမှာဇက်ကုန်မဟုတ်ဘူး။ဟုတ်ကဲ့။နော်။ဟုတ်ကဲ့။တက်ထဲရောက်နေပြီ။ဟုတ်ကဲ့မြတ်။အေးတဲ့ဘသားသားနဲ့ပီပီသားသားပြော။မလေးစီအောင်အေးဘောကြီးညာပဲလာမလို့နဲ့။ဟုတ်ကဲ့။နော်။ဟုတ်ကဲ့ပါ။ပြော။ဘာဖြစ်လဲဘလို့လို့စစ်တဲ့ဝင်ချင်လာတယ်ပြော။ရည်ရချက်ပြောရမယ်ဆိုရင်အမလီမမအေးမမရေမေဘီရည်ရချက်မေဘီအမေမင်းပြောရလားပြောပြောငါစိတ်ရှည်တယ်တော့ပြောဂျိုးတန်းပြောလို့မင်းငါပြောတာလေအချင်းကပါနေလို့ဒီလိုရှိပါလေဆရာကျွန်တော်ကဇမင်းသားလေးဆိုတော့လေကျွန်တော်ဇက်ထောင်ပြီးတဲ့ဆက်စရာကျွန်တော်နဲ့အသက်50လောက်ကြီးတဲ့မမတယောက်နဲ့ကျွန်တော်အိမ်အောင်ကြခဲ့ပါပြီအဲ့အိမ်အောင်ကြပြီးတဲ့နောက်ပိုင်းမှာကျွန်တော်ဇက်ကို3နှစ်တိတိကတယ်အဲ့3နှစ်ကပြီးတဲ့အချိန်ထိကျွန်တော်ဆိုရင်ဒီအင်မတန်မှဂရုစိုက်ပါလေဒါပေမဲ့ကျွန်တော်ကဒီဝဆားတွေတာတာနာနာဝွေရွှေတွေငွေတွေစင်းတဲ့ခါကျတော့ကျွန်တော်ဘာမှမကြိုက်ဘူးတဲ့နင်းအဲ့လားမဝွေအောင်လဲဆော့ဆော့ပြပြဝွေရမယ်လေကျွန်တော်ဘာဖြစ်လို့လဲမမရေးမိတဲ့ခါကျတော့မမကျွန်တော်ပြန်ပြောတယ်နင်းအဲ့လိုဝွေတဲ့ခါကျတော့လေကော်မန်လီးလေးနင်းကိုကြည့်တဲ့ခါကျတော့အမလီးနင်းကိုကော်မန်လီးလေးဟိုဆော့ဒီဆွဲဆိုငါ့ကိုနင်းပြစ်ခေါ်တော့မှဆိုတော့ကျွန်တော်ကိုဆော့ဆော့ပြပြကိုခိုင်းနေဆရာကြီးအဲ့ဘာဖြစ်လို့လဲဟိုနာလို့လားဆရာကြီးချစ်တယ်ပိုလားဟုတ်တယ်ဆရာကြီးကျွန်တော်ဆော့ဆော့ပြပြကိုခိုင်းနေကြတော့အပီပီဦးစားလေးကိုတည်းပါတိတ်ဆိုရင်ဘူးပါတိတ်ဝမ်းဆက်လက်ကောက်ဆိုရင်လည်းရွှေလက်ကောက်ဆိုရင်လည်းဒီလိုဒလောင်စစ်တီရောက်တယ်ဗျာအော်အဲ့ကျွန်တော်ကြတော့စိုးပြက်ဘူးတော့သူကြတော့ဘာလို့အဲ့လိုဝှေ့ရလဲမမရဲလို့မေးတဲ့ခါကျတော့မဟုတ်ဘူးလေတဲ့ငါအဲ့လိုဝှေ့တဲ့ခါကျတော့နင်းကိုဇန်းတင်ပြီးသားဖြစ်သားလေတဲ့နင်းလည်းတတိကတော်ရဲ့တတိသမီးရဲ့ကတော်ဖြစ်သွားကတော်မဟုတ်ပါတတိသမီးရဲ့မင်းကပြောရင်ရှုပ်ပြီတတိသမီးရဲ့ယောက်ျားဖြစ်သွားလေတဲ့အဲ့ကြောင့် तू ကတတနာနာဝှေ့တဲ့ဆရာကြီးရဲ့အဲ့လိုပဲကျွန်တော်စားတဲ့ခါကျတော့လေအော်ရပါရဒီကျွန်တော်နွားနူလို့မလိုင်းလို့ချက်ဦးလို့အာရပါရစားတယ်စားတော့အဲ့တော့မစားနဲ့လေကျမ်းမာရေးထိခိုက်တယ်တဲ့ကျွန်တော်အဲ့ထမင်းကျန်းနဲ့
ငါ6ပုံနဲ့ကျွေးတဲ့ဆရာကြီးရဲ့ तू ကြတော့ဘာစားလဲ तू ကြတော့လေးဟမ်ပါကလို့ဒီဦးလို့တနည်းဦးဒီဦးငါဘွဲ6ဝဲ9ဝဲမကစားတဲ့မမအဲ့ဒါဘာလို့စားလဲဆိုတော့ဘုကူတဲ့ငါအဲ့လိုစားမှငါဘွားဖိတာလည်းခါကြတော့နင့်ကိုပြုစုနိုင်မဲတဲ့အခုတော့သူနဲ့ကျွန်တော်တွေ꿰သွားပြီဆရာကြီးေ꿰သွားပြီအဲ့ဒါနဲ့ပဲမင်းစိတ်ထဲရောက်လာတာပေါ့သူနဲ့ကျွန်တော်လေးမများကြီးအချင်းဆောင်ပြီညားတဲ့အချင်းပြီသူရဲ့အရင်အိမ်တော်ကြီးကနေပြန်လာခေါ်တဲ့ခါကြတော့သူကျွန်တော်ကိုထားခဲ့တယ်ကျွန်တော်ဇက်သမားလေးပြီးတာလေးအင်မတန်မှအသေးသေးနာပြီးတော့ခံစားရလို့လို့နာဒီလိုလိုလိုမရတော့ဘူးဇမင်းသားနဲ့ဒီလိုမိက္ကတ်တွေမလိမ့်တော့ဘူးယောက်ျားဖြစ်တဲ့တန်းနဲ့ယောက်ျားစစ်စစ်အီကံပြည့်တဲ့တန်းနဲ့စစ်တပ်တဲ့ဝင်းမယ်ဆိုပြီးတော့ရွေချက်ကြီးမှပါလေဆရာကြီးမင်းရွေချက်ကလည်းအိတ်မှမဟုတ်သေးပါဘူးကွာမသက်ကွဲဘူးဝင်လာတဲ့ဒိုင်းဖြစ်နေကထပါတော့ထပါတော့ဒီစိတ်တွေဖြောက်အောင်နော်ဒီထဲရောက်လာဖြောက်နေပြီဆရာကြီးဘယ်ကောင်ပြောလဲအေးရေအဲ့လိုရှင်နေရလားပင်းနှံတော့မကြက်သေးဘူးရှည်တန်းလည်းမကြောက်သေးဘူးနမိတ်ပြီရှင်နေမှာမရှိငိုမနေနဲ့ဆရာကြီးလို့ပြောငါရဲ့အဖြစ်ပြန်ဟောင်းနေသွားသည်မင်းအမေသေးလို့စိတ်ထဲဝင်လာတယ်တော့ဟုတ်လားဆရာကြီးကျွန်တော်လက်ထဲပါလေကျွန်တော်ကြီးသားတယောက်ထားပါဆရာကြီးဟောလက်မယ့်တယောက်တယောက်တော့ကျွန်တော်အရင်ချစ်ပါတယ်အင်းကျွန်တော်လည်းသူတို့ရောအရင်ချစ်ပါတယ်အဲ့ဒါသူတို့နေရာကလေကျွန်တော်တကယ်နောက်ဆုံးရကြရင်နဲ့လာအခိုးရမယ်တဲ့နေရာစလုံးကဒီရောက်ကစက်ချုပ်ပါတယ်ဒီရောက်ကငါရောက်ပါတယ်အဲ့ဒါစက်ချုပ်တဲ့ကောင်မလေးကတကယ်နောက်ဆုံးရလာဖို့ကျွန်တော်ကကြီးနဲ့ထိုးမယ်တဲ့ငါရောက်တဲ့ကောင်မလေးကလည်းကျန်တော့လာမကိုင်းတမန်ရကုန်ပဲလေငါတို့အဆုတ်ချက်တဲ့တဲ့ဆုတ်လေးပေါ့အာသူတို့နေရောက်ကဝိုင်းထိုးကျွန်တော်အသေးပါလေသူတို့ပြေတော့မကောင်းသူတို့နေရောက်လို့လည်းဘာလို့ယူလို့ယူရမှာမသိဘူးအဲကြောင့်မလို့ကျွန်တော်This is I mean I don't I'm baby this is you know you know we know ကောင်းလိုက်တဲ့ရေကျဲကောင်းလိုက်တဲ့ရေကျဲဟမ်ကြီးစားနေတော့ဘာလို့ယူအောင်မသိလို့တက်ထဲဝင်လာတော့ကွာထားပါတော့ထားပါတော့ထားပါတော့ထားပါလေထားပါလေကြောက်သားမင်းအောင်အဲ့ဒါမင်းဘောက်ကူလားဘောက်မဟုတ်ဆိုင်သူ့ကြကူးသွားလို့ကျွန်တော်ကလေကျွန်တော်ကြီးစားတဲ့တယောက်ကျွန်တော်ထားပါကျွန်တော်ရည်သားလေးရလေကျွန်တော်ဟာမင်းမျက်နှာရိုးပြောတာကွာငါဘာမှလေဖြတ်ရှင်လာပြီမဟုတ်ဘူးဆရာကြီးကျွန်တော်ခံစားချက်တွေမိုးတွေတွင်းနေတာပါကျွန်တော်ရည်သားလေးကကျွန်တော်ဘောအရင်ချစ်ရှာတာသိလားကျွန်တော်ဘာလို့ပြောပြောကျွန်တော်ကဘာမှပြန်မပြောဘူးဘာဖြစ်လို့လဲမင်းကိုချစ်လို့လားနားလေးနေလို့အဲ့ဒါတို့ကျွန်တော်ဂရုဏာတက်ပြီးချစ်နေတာအေးရဲ့သူရှိမှလေသူ့မျက်လုံးကိုစဲစဲကြည့်ပြီးကျွန်တော်ငေါငေါငန်းငန်းပြောတာကျွန်တော်တစ်ချက်ပြန်မကြည့်ဘူး။အော်မင်းကိုကြောက်လို့လား။မျက်လုံးဆွေးနေလေ။ဟာကျွန်တော်ဘာပြောပြောကျွန်တော်ဘယ်လောက်စူးစူးကျွန်တော်ဘယ်လောက်ရိုက်ရိုက်ကျွန်တော်ဘာမှပြန်မလုပ်ဘူး။ตุ้มมาดิปิ้งๆปิ้งๆเนี่ยไปคันนี่ชาเอ๋อมิ้นโหฉิดาล่ะหมอผู้ตั้วคอนี่ล่ะตุ้มโหดาฉีดเลยเว้ยโอ้สุบนี่ล่ะบ่เว้ยกว่าหมอผู้ตัวเจนเอาเปล่าดิเจนเอาแล้วบลาเนี่ยตุ้มยายนี่เราไม่ต้องหนอเลยง่อนๆนองๆนี่ตัวเจนเอาอ่ะลืมโมเนี่ยตุ้มเลยสุบตัวจ่ายตาดียุจ่ายตาตุ้มเนี่ยเจนเอาได้ฉีดาได้ปิ๊ดปิ๊ดพี่แล้วจีโววินกันนี่ตะบัดหลอกลงมาကျွန်တော်ဝမ်းလျှော့ပါလေဆရာကြီးရဲ့ဝမ်းလျှော့တော့ကျွန်တော်မျက်နှာလေးပဲကြံခဲ့တယ်တကူလုံးပိန်ကြဝင်တော့လွန်မိုးနဲ့မတူတော့ဘူးလေအဲ့တော့ तू ကယူချင်းယူရင်မျက်နှာပဲယူမယ်တဲ့ဆရာကြီးစဉ်းစားကြည့်ပါလားမျက်နှာပဲယူရင်ဘာသွားဘာလို့ရမှာနဲ့ဟုတ်တယ်မလားအဲ့တော့မျက်နှာပဲမယူပါဘူးကိုလုံးမှယူရမယ်ဆိုကိုလုံးတောင်းတောင်းနေနေဖြစ်အောင်ယောက်ျားပီတော့အောင်ဆိုပြီးတော့ကျွန်တော်တက်မတော်လေးကိုဝင်မယ်ဆိုပြီးလုပ်တာကျွန်တော်ယောက်ျားဖြစ်ရတဲ့အတိုင်းကြိုးဒီလား
就弄个刀标标，就弄个宝马标嘛标。宝马路嘞，没有七路了。哪里的路？俺家的我正好有两台的七的啊，是阿爷。都是嘛的，都面路我塞塞几米，就弄我刚刚标了，就弄我这车标嘛几乎。哦，没有照路了。你老输给你的，就那把彪彪，就那不老叔叔，就那不老爷爷，就那把马鞭么那不，都嘛的彪彪彪彪那边看一下嘞。哦，没有吃的啦，毛不多看的啦，都我来记得了呗。哦，兄弟他妈的瓜，毛不都还就那彪嘞，就那嘞不赖嘞。嗯，明天来我们到那里，暖暖浓浓的多，真的话，羡慕呢，都来都比多加一点。嗯，只有加到冬天，就那里其他的别，别比如说，只有温安的，特别老流嘛，就那黄小华的生意。黄小华。黄小华，就那闽南那边讲的，高龙本家话了，羡慕呢，我们都要屋里，哎，多多啊，有钱有闲，闽南边有没的，生意真那几把的，闽南边有闲，把多把都养满的，好点不啦？哎呦，你那边没有啊？过龙嘛，有啊，没做过龙，当当的那片哦，小家比大哦，做不了，就那，这么多的外卖做不了，就那小家片单的，就是那个人还做，直接问了，多么看见人家问了，搞来的爷这里瓜，哎，没努力，没嘛嘛，别人那现在问了家，哎，哎，差不多，你大太阳来做，但是个模样嘛喏，现在这模样嘛。没弄哎，这个膝盖的还有塌下来的，喏，有些子弟呢，身体露的，大不了没，大不了怕着身体不要了，咋？好，把路。哎，小姨，今朝我们地都没有买，今朝都等我们了，小姨没了，小姨哦，大不了就回来，我的，叫你。看看有这了，你叫这行了，小姨，哎，有这看不见，叫。好了，没弄阿彪彪嘛，不过。好嘞，小姨。没弄叫弄阿彪，阿叫了没弄彪彪，没弄阿尼姑都看到了。OK， 哎，那个表表吧。俺爹爹回来了，俺没把脑里玩了嘛。哈哈哈哈哈哈！哈哈哈哈哈哈！哈哈哈哈哈哈！